Hello，明老板，这里是下面的嘛？你讲的这种 Angular 的中国人最早，这种是哪个方面？这种是做哪的嘛？这种 application 上来的，而且嘛，巴拉拉的，都 element 库巴拉没，root component 库巴拉，哎，root component go app module 呀，你有嘛 bootstrap 的啊？app component 都这种伊拉给的哇？都这嘛巴拉拉的，这种的嘛 app 的 app 这嘛哇？这种 routing module 这些没，比如说 component 这些没，那比如说。CSS file 这些 HTML 这些啦，就 general 的干嘛？巴拉的，起码 TypeScript file 的东西耶。你讲了，像 route 那户的 module 不啦？general route 啊 ，table 啦，就是什么 route 啊，一个 routing module 是最特别的啊，对吧？general C， 这个 component 都比较比较呢 ，general 提到过个，你说嘛，你巴拉的压力嘛，完了 general test 个 skip 了给的对，起码 test file 巴拉拉有啦。OK。给这边，咱们这个搞个培养的多讲嘞，是咯。咱们 component TypeScript 翻译的多次啊，哇。那这边嘛，依然 select 了多哟，都那么不露皮么嘞？露皮了噶？咱们 index 嘛，依然干嘛？咱们 app 露就依然的对，这边嘛，这咱们这边这样 TypeScript 嘛，都把那个 app 露露依然。这刚好咱们 application 都依然。application 都依然就行。ကျွန်တော်တို့ဒီမှာမြင်သေးလားဗောနော်ကျွန်တော်စိုးစိုးတော့ရေးခဲ့တယ် local host 6200တော့ကြည့်မယ်ဆိုရင်ဘာမှမရှိတော့ဘူး inspect ဆိုကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ console ထဲမှာ error တက်သွားပြီ applications နဲ့ဘာမှမတွေ့ဘူးလို့ပြောတယ်ဟုတ်တယ် application မရှိဟို selector မှာကျွန်တော် application ကိုရေးထားတယ်ဗောနော် okay ကျွန်တော်စမ်းကြည့်အောင်လည်းကျွန်တော်ဒီတိကောက်အော်ဒါဆိုရင်ကျွန်တော် app root mode ကနေ application ဆိုကျွန်တော်ရေးလိုက်မှာနော် application ဆိုကျွန်တော်ရေးလိုက်အောင်နော်အဲဒါဆိုလို့ရှိရင်တော့သူကဒီမှာပြန်ပေါ်လာပါတယ်ဗောနော်အဲဆိုလို့ကျွန်တော်ဒီ component နဲ့မှရေးထားတယ်ဒီ component ts component app component ts typescript ထဲမှာရေးထားတယ် selector ဆိုတာကဒီ ui component ကိုကျွန်တော်တို့ကဘယ်နာမည်နဲ့ပြန်ပြီး access လုပ်မှာလဲ tag နာမည်ဖြစ်လာပါတယ်ဗောနော်အဲဒီမှာ template url ဆိုတော့ပါလာတယ်ကျွန်တော် template တွေကို url နဲ့ကြာခြင်းနဲ့အဲကျွန်တော် template url template ကဘယ်မှာရှိရလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဟို app component html ဒီ component ရဲ့ ui ဗောနော် ui ကဘယ်ဟာလဲဆိုတာအဲ dot slash ဆိုတော့ current directory အောက်မှာရှိတဲ့ app dot component dot html star url ဆိုတာဒီကောင်နေဆိုပြီးကျွန်တော်ပြောလာဖြစ်တယ်ဗောနော်โอเคแล้วพี่ကျွန်တော်တို့ပြန်ကြည့်အောင်ညာဒီ component ဆို direct component ဆို decorator မှာဘယ်လိုမျိုး attributes တွေသတ်မှတ်လို့ရသေးလဲ component ဆိုကြပါဆိုကြကျွန်တော်တို့ angular component component decorator decorator document document ဆိုကြောင်းကြည့်အောင် component ဆိုတဲ့ document မှာကျွန်တော်တို့သတ်မှတ်လို့ရနိုင်တဲ့ option တွေအများကြီးရှိတယ်ဆို module id ကိုအဲ template ကို template url ဆို style ဆို animation တွေကို encapsulation တွေကို interpolation တွေကိုဒီ entry component တွေပေါ့ဆိုတာတွေကျွန်တော်သတ်မှတ်လို့ရတယ်ကျွန်တော်တကယ်တမ်းသင်ချာသိကျင်နေဆိုလို့ရှိရင်ဒီလိုမျိုး option တွေသွားကြည့်ပြီးတော့ငါတို့ဘာတွေသတ်မှတ်လို့ရသေးလဲဆိုတာတွေပေါ့နော်သူထက်မှသုံးလို့ရတဲ့ဒီကောင် inherit လုပ်ထားတဲ့ directive တွေပေါ့နော်integrator တွေက major selector တွေ input တွေ output တွေ provider တွေ export as တို့ပါလို့ဒီကောင်လေးရှိပါသေးတယ်ဗောနော်။အဲတခြားကြပါလို့ဗျာကျွန်တော်တို့အခုဒီမှာဟို template နဲ့ template url ကျွန်တော်ပြောပြအောင်။အဲခက်သေးသေးလောက်ဆိုလို့ကျွန်တော်ဒီမှာရေးချင်တဲ့ hello angular လောက်ဆိုရင်တော့ကျွန်တော်တို့ကဟို template url လို့မသုံးမင်းနဲ့ template ဆိုတော့ကျွန်တော်သုံးပါလို့ရတယ်ဗျာ။ template url ကျွန်တော်ဖြတ်ပြီးတော့သူ့ရဲ့ template ဆိုပြီးတော့ကျွန်တော်ဒီမှာရေးလို့ရပြီဒီထဲမှာကျွန်တော် HTML code တွေပေါ့နော်ဒီနေရာမှာတော့ H1 မရဘူးပြ H1 oh sorry template ဒီမှာကျွန်တော် H1 ဆိုပြီးဟုတ် G1 ပြန် H1 ဆိုပြီးတော့မှာကျွန်တော်ဒီမှာtitle title 1ဆိုကျွန်တော်ရေးလိုက်ဒါဆိုရင်သူကဒီမှာရှိတဲ့
component html ကိုမသုံးလို့ပဲねဒီမှာရေးတဲ့တက်ကလာပြီးအသုံးပြုมาဖြစ်တယ်เนาะအဲဒါကွန်ပိုနန့်တွေမှာကျွန်တော်သုံးမယ်ဆိုစတိုင်ယူအယ်လို့ဆိုကျွန်တော်ဒီမှာမသုံးတော့ပဲねဟိုဆိုကြတော့စတိုင်ဆိုကျွန်တော်သုံးနေတာစတိုင်စတိုင်ဆက်မှာကျွန်တော်ဒီမှာသုံးနေတယ်ဆိုကျွန်တော်ဒီမှာအဲ ဒီအဲအင်းဖောင်ဒီအဲဒီဖောင်ဝင်ရှိတာမသိကျွန်တော်လုပ်မရဘူးကွန်ဒက်ဆစ်မရဘူးเนาะအဲဒီမှာကြည့်လို့ဆိုကိုယ့်ကိုရေးလို့ရတယ်ပေါ့ရေးလို့ရတယ်ဖောင်ဝင်ကိုဖောင်ဝင်တော့လည်းမရသေးတာဘူးကျွန်တော်ဖောင်ဒီကလာနဲ့သွားကြည့်အောင်ကလာကိုကျွန်တော်ဒီမှာမက်ရက်လို့ပေးကြည့်အောင်ဆော်ရီဒါမဲ့ဒါကောင်းလားဆိုရတာပဲရှိတယ်ပေါ့နော် ဒီမှာကြည့်အရောင်ပြောင်းသွားအနီးပြောင်းသွားအဲ့ဒါကျွန်တော်ကွန်ဒက်ဆစ်မရဘူးလေဒီထဲမှာပေါ့နော်ဟိုအဲ့လိုကျွန်တော်တို့ကတကယ်တမ်းကျတော့ဒီ hello လောက်နေလေကျွန်တော် application မဖြစ်ဘူးလေအဲ့လိုလောက်နေလေ application ဖြစ်ဘူးလောက်နေလေဆိုလို့ရှင်တော့ကျွန်တော်တို့ကစောစောပြောလို့ပဲ template url စီ style url စီနဲ့တုံးပြီးတော့မှာတခြား file တွေနဲ့ပြန်ပြီးတော့ပြန်ခေါ်ယူတဲ့ပုံစံနဲ့သွားတာကောင်းပါလိမ့်မယ်နော် ဟိုတကယ်လို့ဒီ component တွေမှာသုံးလို့ရတယ်ဒီ customize လို့ရတယ် decorator တွေမှာပါတဲ့ information တွေသိချင်ရင်ကျွန်တော် API သွားကြည့်ပြီးတော့မှာဒီ API တွေမှာသုံးလို့ရတာ chain decoration ဒီ chain detection detection ကို chain ဖြစ်အောင်ဘယ်လိုလုပ်မလဲပေါ့နော်the chain detection strategy to use this component ဆိုပြီးသူ့ကိုပြန်ကြည့်ရင်ကျွန်တော်ဒီ detection မှာ strategy ကိုကျွန်တော်တို့ကပြန်ပြီးတော့မှာဟိုတက်မှတ်လို့ရတယ်ဆိုတော့ကျွန်တော်သိနိုင်တယ် view provider တွေပေါ့နော် module တွေ module id ကျွန်တော်ဘယ် module ရဲ့ຢာလဲလို့ template url ဒီမှာ template ဒီ style url ကိုကျွန်တော်ပြန်ဖတ်ကြည့်ပြီးသွားတာကဟိုပို့ပြီးတော့ encapsulation ဖြစ်အောင်ကျွန်တော်လုပ်ချမယ်လို့ encapsulation policy ကိုကျွန်တော် customize လုပ်ချင်တယ်ဆိုဒီမှာလာပြီးတော့မှာ native ကောင်းမယ်လို့ဟိုဒီမှာ enum ထဲမှာပါတယ် emulated to man လို့ shadow dom လို့တုံးမယ်လို့ပါလို့ပေါ့နော်အဲဒါကိုကျွန်တော်တို့ဒီ encapsulation ကို availability ပေးမယ်ဆိုရင်ဒီကိုကျွန်တော်ဒီမှာ customize လုပ်ချင်လို့ရနိုင်ပါတယ်ပေါ့နော်ညာ လုံးလုံးစေတော့ကျွန်တော်တို့အချိန်ကဒီ component decorator တွေကိုသုံးပြီးတော့ကျွန်တော်တို့ဒီမှာဟိုလိုချင်တဲ့အရာကိုပြန်ပြင်လို့ရတယ်ဆိုတာကိုဟိုသိရရပါပြီเนาะအဲโอเคဒီတစ်ခါတော့လောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါ